မင်္ဂလာပါလို့စာတင်သားမှတ်စုကရှေးဦးစွာနှုတ်ခွန်းဆက်တာပါတယ်ယနေ့ဝါဆိုလပြည့်နေ့အမှတ်တရအနေနဲ့မာဂရီတာစီဆရာတော်ဖျားရေးသားပြုစုတဲ့အခါတော်နေ့များစာအုပ်မှာဝါဆိုလပြည့်နေ့ဓမ္မဆက်ကြာအခါတော်နေ့အကြောင်းတိကောင်းစရာများကိုထုံနှုတ်ဖတ်ရှုကတဆင့်ဝေမျှပေးသွားပါမယ်ဝါဆိုလပြည့်နေ့ဓမ္မဆက်ကြာအခါတော်နေ့အကြောင်းတိကောင်းစရာများဝါဆိုလပြည့်နေ့ကိုဓမ္မဆက်ကြာအခါတော်နေ့အထင်းအမှတ်အဖြစ်ကျင်းပရခြင်းမှာထိုနေ့၌ဓမ္မဆက်ကြာတရားတော်ကိုမြတ်စွာဘုရားကဟောကြားတော်မူသည်ကိုအကြောင်းပြု၍ကျင်းပရခြင်းဖြစ်ပါသည်ဓမ္မဆက်ကြာတရားတော်ကိုမြတ်စွာဘုရားသည်အိန္ဒိယနိုင်ငံဗာရာဏသီပြည်မိဂဒာဝံတော၌မဟာတက္ကရေ103ခုနှင့်ဝါဆိုလပြည့်နေ့နေဝင်လထွက်အချိန်၌ပင်စဝက်ခီ၅ဦးတို့အားဘုရားအဖြစ်ကိုဝန်ခံသောအားဖြင့်ဟောကြားတော်မူခဲ့ပါသည်ဓမ္မဆက်ကြာတရားတော်သည်ဝိနည်းမဟာဝါပါဠိတော်၌ပင်စဝဂိယကထာအမည်ဖြင့်လာရှိပါသည်ပဋိသင်္ဘိဒာမဂ္ဂပါဠိတော်၌ဓမ္မဆက်ကဘောတနဝါရအမည်ဖြင့်လာရှိပါသည်မဟာဝဂ္ဂတန်ယုတ်ပါဠိတော်၌ဓမ္မဆက်ကဘောတနတုတ်တအမည်ဖြင့်လာရှိပါသည်ဓမ္မဆက်ကဘောဝတ္တနဤအဓိပ္ပာယ်မှာတရားဒီဟုသောအတိဆက်ကိုဖြစ်စေလဲစေတော်မူခြင်းဟုအဓိပ္ပာယ်ရပါသည်ဓမ္မဆက်ကြာတရားတော်သည်တစ္ဆာလေးပါးတရားကိုညွှန်းဆိုဟောကြားသောဒေသနာဖြစ်၍ပိဋကတ်သုံးပုံဤအနှစ်ချုပ်တရားဟုဆိုထိုက်ပါသည်ဓမ္မဆက်ကြာတရားတော်ကိုစိစစ်သုံးသပ်ကြည့်ပါလျင်လမ်းစဉ်မှအစွန်းတစ်ခုကိုရှောင်ကျင်ရေးမိစိမပฏิပဒာလမ်းစဉ်မှန်ကိုကျင့်သုံးရေးတို့ကိုညွှန်ကြားထားပြီးတစ္ဆာလေးပါးတရားကိုသိမြင်စေရန်ဟောကြားထားသောကြောင့်ဗုဒ္ဓဝါဒ၏တိကျခိုင်မာသောသဘောတရားကိုတွေ့မြင်နိုင်ပါသည်ဤကဲ့သို့အနှစ်သာရပါရှိသောတရားဖြစ်၍ဗုဒ္ဓဘာသာဝင်ယဟန်ရှင်လူတို့ကဓမ္မဆက်ကြာတရားတော်ကိုအထူးပင်အာယုံစိုက်၍ရွတ်ဖတ်တရေစေတော်မူကြပါသည်အမြုမြုအရွာရွာ၌ဓမ္မဆက်ကြာအသင်းများဖွဲ့စည်းပြီးပြန့်ပွားအောင်ဆောင်ရွက်လျက်ရှိကြပါသည်ဝါဆိုလပြည့်နေ့ထူခြားချက်များမြမရိုးရာ12လရှိသည့်အနေဝါဆိုလပြည့်နေ့သည်ဂရမဖျားလောင်ပဋိတန်တေနေသောနေ့ဖြစ်၍ထူခြားခြင်းဂရမဖျားလောင်တောထွက်တော်မူသောနေ့ဖြစ်၍ထူခြားခြင်းဂရမမြတ်စွာဘုရားဓမ္မစကြာတရားစတင်ဟောတော်မူသောနေ့ဖြစ်၍ထူခြားခြင်းယေမီအစုံစုံတို့ဖြင့်တကူဗျာရိဟာကိုပြတော်မူသောနေ့ဖြစ်၍ထူခြားခြင်းဖျားဖြစ်ကိုဝန်ခံတော်မူသောနေ့ဖြစ်၍ထူခြားခြင်းတရားယရဏစတင်ပေါ်သောနေ့ဖြစ်၍ထူခြားခြင်းတန်ခါယရဏစတင်ပေါ်သောနေ့ဖြစ်၍ထူခြားခြင်းဥထုဇဉ်ခยีမအရိယာခยีတို့စတင်ကူးပြောင်းခွင့်ကြုံသောနေ့ဖြစ်၍ထူခြားခြင်းအဟိဘိက္ခုဟူသောဇကားကိုစတင်ကြားရသောနေ့ဖြစ်၍ထူခြားခြင်းဟူသောအထက်ဖော်ပြပါဝိသေသအကြောင်းများကြောင့်ဗုဒ္ဓဘာသာဝင်သူတော်စင်တို့ကဤဝါဆိုလပြည့်နေ့၌ကြောင်းကံဖရာသူတွားရောက်၍ဝါဆိုပန်းများကတ်လူချင်းဝါဆိုသင်ငန်းလူတန်းချင်းဓမ္မစကြာတရားတော်များကိုရွတ်ဖတ်တရစေပူဇော်ခြင်းအပြင်ဝါဆိုလပြည့်ဓမ္မစကြာအခါတော်နေ့ကိုစင်နွဲပြုလုပ်ကြပါသည်ဝါဆိုလပြည့်ဓမ္မစကြာအခါတော်နေ့အကြောင်းတိကောင်းစရာများကိုနားဆင်ပြီး
ဓမ္မဗဟုသုတဓမ္မအသိပညာများရရှိကြပါစေ။အစွန်းနှစ်ဖက်မှလည်းလွတ်ကင်းကြပါစေ။မဂ်ကင်းရှင်းပါးပွားများပြီးတစ္ဆာလေးပါးမြတ်တရားများကိုလည်းသိမြင်နိုင်ကြပါစေ။ဒုက္ခခတ်သိမ့်မှလည်းငြိမ်းအေးကြပါစေ။အမိမြန်မာနိုင်ငံတော်ကြီးလည်းအမြန်ဆုံးငြိမ်းချမ်းပါစေ။